နေ့ကြီးရမြန်မာဝညီကိုညာမင်္ဂလာပါညာကျွန်တော်ဒီနေ့ review ပေးခြင်းတဲ့ PC လေးကတော့ China PL MRE Type 13ရဲ့ Menu 2ပဲဖြစ်ပါတယ်MRE ဆိုတာကတော့အရင်เนาะကျွန်တော် video တွေမှာလည်းပါလဲဘယ်လိုစားရလဲဆိုတာမျိုးကျွန်တော်ပြောပြလိုက်ပြီးသားဖြစ်ပါတယ်ဒါပေမဲ့ဒီတစ်ခေါက်ကမတူညီတဲ့ Menu လေးတစ်ခုနဲ့ကျွန်တော်ကပြည်သက်တွေကိုမိတ်ဆက်ပေးခြင်းတာပါเนาะကျွန်တော်စားလိုက်အောင်ပါโอเคအဲ့တော့ကျွန်တော်တို့ဒီ type 13 menu 2မှာဘာလေးပါလဲဆိုတော့ကျွန်တော်ကြည့်လိုက်အောင်ဆိုတော့အရင် China PLE ရဲ့ MRE ကို review ရဲကျွန်တော် review ပေးထားပြီးသားဖြစ်ပါတယ်သူတို့က set feeding ပြားတွေပါတယ်အဓိကစားစရာဟင်းနှစ်မျိုးပါမယ်နောက်အခြားသူတို့ choose ဆိုပါတို့ခုပါမယ်ပေါ့နော်အားမျိုးတွေတော့ရှိပါတယ်โอเคအဲ့တော့ကျွန်တော်အခုကြည့်လိုက်မယ်ဆိုလို့ရှိရင်ဘာတွေပါလဲဆိုတော့သုံးတိုင်း choose ပါမယ်ပြီးလို့ရှိရင်ကျွန်တော်အချင်းပါမယ်ပြီးရင်တော့ကျွန်တော်တို့ဆက်ဖီးတဲ့အစားအစာနှစ်ခုပါမယ်ဆက်ဖီးတဲ့အစားအစာနှစ်ခုပါမယ်ပြီးတော့ကျွန်တော်တို့ဇွန်နဲ့လက်တော့ပေါ့ပါမယ်လက်တော့ပေါ့မဟုတ်ဘူးတချို့ပါမယ်ဆိုတော့နောက်ရည်ပြင်ကိုသုံးတိုင်းပါနေရပစ္စည်းတွေလို့ဖြစ်တယ်တော့ရေချိန်တဲ့အိတ်လေးပါပါတော့ရေချိန်တဲ့အိတ်လေးရှိမှကျွန်တော်တို့ကဒီထဲမှာကျွန်တော်ရေဘယ်လောက်ထည့်ရမလဲဘူဘေးဘူတော့ဘလောက်ရေလိုအပ်လဲဆိုတော့ဒီအိလီယာကျွန်တော်အခုညီပေးနိုင်မှာဖြစ်ပါတယ်။ Okay ။အဲ့တော့ကျွန်တော်တို့အခုစကြည့်လိုက်အောင်။အော်တော့ဒီနေ့ကကျွန်တော်ဒီ serving ဒီ menu နှစ်ခုကိုကျွန်တော်အရင် review ပေးမယ်။ပြီးတော့မှကျွန်တော်ကအဲ့အရင်ရင်းတွေကဘာတွေလဲ၊ဘယ်လိုစားရမလဲဆိုတာမျိုးကိုကျွန်တော်ကပြီးမှ review ဆက်ပေးမှာဖြစ်ပါတယ်။ Okay ။အဲ့တော့ကျွန်တော်အခုဒီကောင်တွေကိုကျွန်တော်အပူပေးထားလိုက်မယ်။ပူပေးတဲ့အချိန်မှာကျွန်တော်တခြားဟာတွေကိုကျွန်တော် review ဆက်ပေးမှာဖြစ်ပါတယ်။ဆိုတော့ရောက်နေတဲ့နေရာလေးကလည်းကျွန်တော်တော့ဘက်ဒီတောက်ရောက်နေတဲ့အတွက်ဆန်းကြောက်ပေးမှာဖြစ်တယ်ဆိုတော့ရေကတော့တခုတခါကြီးရှာကြမလို့ကျွန်တော်မှာရေအစင်းနဲ့ရှိမယ်။ဆိုတော့ okay ။သုံးတိုင်းရေကိုကျွန်တော်တို့သူ့ရဲ့ level အတိုင်းကိုကျွန်တော်ထည့်ချိန်ပြီးတော့ထည့်ပေးရမှာပဲ။ဆိုတော့သူကဒီမှာကျွန်တော် line လေးပါတယ်အဲ့တော့နည်းပူနေတော့ကျွန်တော်မှ line လေးပါတယ်ဒီ line ရဲ့အတိုင်းကိုကျွန်တော်တို့ကရေကို7 minute တဲ့ကိုကျွန်တော်ထည့်လိုက်လို့ရှိရင်တော့အဆင်ပြေရဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့အခုမှာရေအထဲမှာလဲသူတို့တတ်မှတ်ထားတဲ့ level အတိုင်းကျွန်တော်ရေခက်ပြီးသွားပြီဆိုတော့ကျွန်တော်ဒီ7 minute ဘူးရဲကိုကျွန်တော်8တဲ့ကိုကျွန်တော်ရေထည့်လိုက်မယ်ပြီးရင်ကျွန်တော်တို့အတူတူပူပေးထားလိုက်မှာပေါ့နော်ချက်ချင်းကိုပူပေးတဲ့အတိုင်းထွက်လာပါပြီကျွန်တော်ကြားနေရတယ်ပရော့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 ပြီးရင်သူပူလာတော့မယ်ပြီးရင်သူအငွေထွက်လာမယ်အဲ့တော့အရင်လိုပဲကျွန်တော်တို့ပြန်ခောက်ထည့်လိုက်မယ်အော်အငွေထွက်လာပါဗျာအရင်လိုပဲကျွန်တော်ပြန်ခောက်ထည့်လိုက်မယ်အဲ့မှာလုံလောက်တဲ့အပူရအောင်ဟုတ်ကဲ့ပြီးတော့15မိနစ်ပူပေးမှဖြစ်ပါတယ်โอเคအဲ့တော့ဒီထုတ်ကပြီးသွားပြီဆိုတော့ကျွန်တော်တို့အခုဖောက်ထုတ်ကြမယ်ဒီဟိုဘာလို့ဒီအထုပ်ကြီးတွေမှာကျွန်တော်တို့စားစရာနှစ်နက်အများပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကခုနှစ်ခါပြရမယ်သူတို့ menu ကိုနှစ်ခါအသုံးပြုရမှာဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒီခါကျွန်တော်တို့နောက်ထပ်ကိုကျွန်တော်ဆက်ကြည့်ရအောင်ပဲအော်ငွေထွက်နေရတော့မြင်ရမယ်ထင်ပါတယ်ဗျဒီမှာငွေထွက်နေပြီဟာဘူပေးရစနစ်ပါကဝင်တဲ့အတွက်ကျွန်တော်တို့ရှင်းရထွက်တဲ့ညီကိုတွေဒီမင်းချက်ဖို့အဆင်ပြေတဲ့အချိန်မှာလည်းဒီလိုပဲရေထည့်ယူလိုက်နေအခုပေးပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့စားရပါတယ်ဖြစ်ပါတယ်โอเคရေရောချောင်းဝေးမှာဆိုတော့ခတ်လိုက်တော့နည်းများသွားတယ်ပြန်လျှော့လိုက်မယ်သူရဲ့ level ရောက်သွားပြီဒီမှာကျွန်တော်မြင်ရမယ်ထင်တယ်ဒီမှာမြင်းလေးပါတယ် level ရောက်သွားပြီဆိုလို့ရှိရင်တော့အထည်ကိုရေထည့်လိုက်အောင်ပါပဲပူလာပြီအတန်ကြီးချနေရတယ်โอเคအဲ့တော့ကျွန်တော်ပြန်ခော့ပြီးတော့သူတို့ပူစီလိုက်မယ်ပေါ့နော်โอเคအဲ့တော့ကျွန်တော်တို့ဒီနေ့menu နှစ်ခုကိုအပူပေးပြီးသွားပြီဖြစ်ပါတယ်ဆိုတော့ကျွန်တော်တို့နောက်ထပ်ထုတ်ဒီလေးကျန်တယ်ဘာတွေများဖြစ်မလဲဆက်လေ့လာကြည့်ရအောင်ချောင်းပေးမှာဖြစ်တဲ့အတွက်ရေဘူးမဆောင်လာမိဘူးကျွန်တော်ထင်တယ်ဒါကတော့တီးဆုံတက်စားဒါမှမဟုတ်ရင်ဖြုတ်ရေထုတ်တစ်ခုဖြစ်နေမယ်လို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်ဖောက်တော့ပေါက်ကြည့်လိုက်မယ်ရေဘူးမပါတဲ့အတွက်တော့ကျွန်တော်ဒီဟာကိုဘာလို့လဲဆိုတော့ကျွန်တော်စမ်းပြလို့ရမှာတော့မဟုတ်ဘူးဗျ okay
ဟုတ်တယ်ဗျတီးဆောင်တက်စားပါဆိုတော့ဒါကိုလည်းကျွန်တော်ပြီးရင်ကျွန်တော်ရေဘူးယူပြီးသွားလို့ရှိရင်တော့ဘလူလေးရှိလဲဆိုတော့ကျွန်တော်ပြပြပြမှဖြစ်ပါတယ်ဒါတီးဆောင်တက်စားတော့ပါโอเคအဲ့တော့နောက်တစ်ခုကဘာဖြစ်မလဲနောက်တစ်ခုကဒါလေးချက်မယ်ဒါကတော့ကျွန်တော်ထင်တယ်ဗျဒီဟင်းဝဲနှစ်ခုဒီစားစာနှစ်ခုကိုတွဲစားမယ်အချင်းလုံးလို့ကျွန်တော်ထင်တယ်ဟုတ်တယ်ဗျဟိုဟာအခုချစ်ရင်မြင်နေရတယ်အချင်းမဟုတ်ဘူးဗျ။ तू อ่ะပဲဘုတ်ကိုအဲပဲဘုတ်တို့ပဲငက်ပြီးလို့လို့ဟာမျိုးလေး။အဘွားကြီးဖြန်းစားရတဲ့ဟာမျိုးဖြစ်ပါလိမ့်မယ်ဗျ။โอเคအဲ့တော့ကျွန်တော်အခုထုတ်တွေကိုလည်းပူပေးသွားပြီ။ကျွန်တော်တခြားကဘာကြီးပါလဲဆိုတော့လည်းကျွန်တော်ပြောပြသွားပြီဆိုတော့ကျွန်တော်ဒီကောင်တွေကိုပူပေးတဲ့အချိန်15မိနစ်ပြည့်အောင်စောင့်ပြီးကျွန်တော်စတာပါမယ်ဗျ။โอเค။โอเคအခု15မိနစ်လည်းပြည့်ပြီ။ဒီဘူးလေးလေးရပြီဆိုတော့ကျွန်တော်အရင်ဆုံးကျွန်တော် juice ကိုကျွန်တော်စမ်းကြည့်ပေးမယ်ကျွန်တော်ကတော့တီးဆုံတက်စားအနံ့လေးရတဲ့အတွက်ကျွန်တော်တီးဆုံတက်စားလို့ကျွန်တော်ကတော့ယူစားတယ်ဟုတ်လားမဟုတ်လားတော့အခုကျွန်တော်သိအောင်ပါနော်တီးဆုံတက်စားပါပဲဆိုတော့လို့ရတာမျိုးဖြစ်နေတယ်ကျွန်တော်မိစမ်းကြည့်လိုက်အောင်ဆိုတော့သူတို့ MRE ကိုကျွန်တော်သဘောကျတဲ့ချက်ကသူတို့ကဒီမှာလူတယောက်မှာစားသင့်တဲ့ကယ်လိုရီပမာဏကိုသူတို့တွက်ချက်ထားတယ်။နောက်လိုအပ်မဲ့တက်စားတဲ့လိုမျိုးကိုသူတို့တွေကတခြား research လုပ်ပြီးတော့ဒီအထုပ်ထုပ်ကြီးဒီမှာလူတယောက်ရဲ့တစ်နေ့တာလိုအပ်မဲ့ဒီ energy တို့ဒီနောက် protein vitamin နောက်တခြားဓာတ်တွေပေါ့နော်အဲ့ဒါတွေအကုန်လုံးသူတို့ကထုတ်မှစုံလင်အောင်ထည့်ပေးထားတယ်။အဲ့ချက်ကိုကျွန်တော်ရန်သဘောကျတယ်အခုဒါမျိုးဆိုလို့ရှိရင်ကျွန်တော်သမင်းစားရင်နဲ့သမင်းစားပြီးရဲ့အချိန်ပဲဖြစ်သမင်းစားရင်နဲ့ဟိုနည်းနည်းနေလို့တောက်တာပဲဖြစ်သမင်းစားပြီးရဲ့အချိန်မှာအချူတရမျိုးပဲဖြစ်ဆိုရင်သုံးဝင်တယ်ကဆိုတော့တော့မြည်စမ်းကြည့်မယ်ဘာသာရှိလို့ကျွန်တော်ပြောပြရမယ်တက်စားပဲဒါပေမဲ့သူကကျွန်တော်အဲဟောပေါ့ကျွန်တော်မမွန်ဒီအနံ့လိုမျိုးမမွန်ဒီအနံ့လိုမျိုးတက်စားမျိုးတီးဆောင်တက်စားတော့မဟုတ်ဘူးဒါပေမဲ့တက်စားတော့လေးပဲအိုက်တယ်ချွေးထွက်တဲ့သူတို့ရှိတယ်တွားတယ်ကျွန်တော်စစ်တီတွေအတွက်ကျွေးထွက်တဲ့အချိန်မှာဆိုတော့တက်စားမဖြစ်မနေလို့လေးမျိုးကျွန်တော်ထင်နေရပါတယ်။အဲ့တော့ကျွန်တော်တို့အခုအချိန်ပေးထားတဲ့15မိနစ်လည်းဖြည့်သွားပြီဆိုတော့ကျွန်တော်ဒီမီနူးနှစ်ထုပ်မှာဘာလေးပါလဲဆိုတာကိုကျွန်တော်ပေါ်ပြီးတော့ကျွန်တော်ကြည့်မယ်နော်။ Okay ဆိုတော့အဲ့တော့ကျွန်တော်အရင်ဆုံးသူတို့မှာပါတဲ့ကျွန်တော်သုံးလေးနဲ့ပဲကျွန်တော်ဆွဲလိုက်အောင်ကျွန်တော်ဥပမာကျွန်တော်ဒီဘက်ကအထုပ်ကိုကျွန်တော်ရေဖောက်ကြည့်မယ်ကျွန်တော်အရင်ပြောနေတာအတိုင်းပဲကျွန်တော်တစ်ခုတော့သတိပေးခြင်းပါတယ်အထုပ်ကပူမယ်သတိထားပါပူပါတယ်အားလို့တော့အထုပ်သတိထားသေးခြင်းလေထုတ်တဲ့ချိန်မှာခိုင်းတဲ့ချိန်မှာသတိထားပါအခုချိန်ဒီကိုပူနွေးနေတော့โอเคဒါကကျွန်တော်တကယ်သုံးဆောင်ရမယ်ဖူတော့ဖြစ်ပါတယ်ဒီထဲမှာတော့အပူခံအပူပေးရဲ့အပြာတွေပေါင်းမယ်ဒါတော့ပြီးတော့အပူခံအိတ်ပေါ့နော်ကိုဘေးအကြိုက်ပေါင်းမယ်အခုလက်ရှိချိန်ကြီးပူနေသေးတယ်ဆိုတော့ဒီအထုပ်အမှုကြီးထွက်နေတယ်ဗျဆိုတော့ဒီအထုပ်ကဘာလေးဖြစ်မလဲဆိုတာကျွန်တော်တို့ဤစမ်းကြည့်လိုက်အောင်โอเคအဲ့တော့ဒီအထုပ်မှာဘာလေးဖြစ်မလဲကျွန်တော်စမ်းကြည့်သလောက်တော့ကျွန်တော်ထမင်းလို့ထင်တယ်ဗျโอเคထမင်းဆိုရင်ရောထမင်းကြော်လားထမင်းစီစမ်းလားအမှုကြီးဘယ်လိုမျိုးလဲဖဲထမင်းလားဘာလဲပေါ့ဒါကိုကျွန်တော်တို့အခုအဖြေရှာကြည့်ရအောင်โอเคထမင်းကတော့ทำไมอ่ะมวยเนี่ยเว้ยทำไมอ่ะတော့ทำไมซีซั่นคนละမျိုးဖြစ်ပါတယ်သူကအแท้မှာအရွက်လေးတွေလည်းပါတယ်အခုဆိုရင်အသားဘက်လေးတွေလည်းတွေ့ရပါလိမ့်မယ်ဆိုတော့အဲဒီကောင်ကျွန်တော် review ပေးတယ်ကျွန်တော်ဟိုပကံလေးပါရင်မပါဘူးအာတော့ကျွန်တော်ပေးရဲဆိုတော့ရှင်းထဲမှာလည်းညီကိုတွေကဟိုအေးကြုံလာတဲ့အချိန်မျိုးမှာဒီလိုမျိုးပဲစားကြလိမ့်မယ်လို့စားလိမ့်မယ်လို့ကျွန်တော်မျှော်လင့်နေတဲ့အတွက်ဒါပြောမယ်ဆိုရင်ပြင်ပနဲ့အနည်းဆက်ဆုံးဖြစ်တဲ့ review မျိုးကိုကျွန်တော်စီစဉ်ထားတာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်ဒီအထုပ်မှာပါတဲ့ဒီတမင်းကိုကျွန်တော်မြည်ကြည့်လိုက်အောင်ဘယ်လိုလင်းနေမလဲပေါ့နော်။တမင်းကကူရမလို့ကိုကြီးကောကျွန်တော်ထင်တာကတော့
ထမင်းကြော်ကိုအဲတင်းငံပြရင်မထည့်ရပဲနဲ့အဖြူကြော်မျိုးပေါ့နော်အဲ့လိုမျိုးလေးဖြစ်တယ်ပြီးလို့ရှိရင်အထဲမှာအသားလေးတွေပါတယ်နောက်ပြီးလို့ရှိရင်ဒီမှာဒီရွက်လေးတွေနဲ့သူကြော်ထားတာမျိုးဖြစ်တယ်ဘုရားသာအပြင်ပြောမယ်ဆိုရင်တော့နင်းငယ်ပေါ့တယ်ဒါပေမဲ့အဲအတုတ်ကထွက်လာခြင်းပူပူနူးလေးစားရတဲ့အတွက်စားလို့ကောင်းတယ်အနံ့ကကြတော့အဲစီတူဘူးအနံ့တော့နည်းနည်းစားတယ်ဒါကလည်းအမရီသူဟိုအပူဟာကြာချီဓာတ်ခံအောင်ထုတ်ထားတာဖြစ်တဲ့အတွက်ကြောင့်တော့ဒီဘယ်လိုပြောမလဲကျွန်တော်တို့ဒီစီတူဘူးအနံ့မျိုးတော့ရှိနိုင်တယ်လို့တော့ဒါကတော့ဟိုလက်ခံထားအောင်ပေါ့နော်ဆိုတော့ဘုရားသာအပြင်ပေါ့တယ်သမင်းကြော်ပင်ကပြာရင်မထည့်ပဲကြော်လာတဲ့ပုံစံမျိုးစားလို့ကောင်းတယ်ไม่ดีป่ะโอเคแล้วจองเปลี่ยนเนี่ยรอบตะทุบกูเสร็จไปฉีดได้อ่ะนะสรุปอ่ะทุกอย่างทุบขึ้นไปสรุปประถมทุบก็ทะมิ้นจ่อขึ้นเลยทุกอย่างทุบก็บานาขึ้นเลยโอเคจองกูไปอภิชาฉีดได้อ่ะจองสรุปถ้าก็ทุกอย่างทุบไอ้ตุยี้ก็ยี้ได้ป่ะแต่แม้จองเนี่ยติ๊กสารไม่ได้หรอกบาแม้ไม่ติ๊กสรุปတို့ဒါလေးကိုကြည့်လိုက်အောင်ဘာဖြစ်မလဲโอเคအဲ့တော့ဒီခုဒုတိယထုတ်လေးကျွန်တော်ဖောက်ကြည့်မယ်သူကဒီလူတယောက်အတွက်ပေါ့နော်ဒါဆိုရင်နေ့လေသာဟောဆိုညသာပေါ့နော်ဆိုတော့ဒီနောက်ထုတ်ဆိုညသာဆိုတော့ကျွန်တော်ကတော့နောက်ထုတ်လုံး review တန်းပေးလိုက်တာဖြစ်ပေမဲ့တကယ်တမ်းရှင်းထဲမှာအသုံးပြုနေရဲ့စားတော့မယ့်ညီကိုရတော့ဒီထုတ်ဆိုလို့ရှိရင်လူနှစ်ယောက်စားလို့ရတယ်ဒါမှမဟုတ်ဒုတိယဆိုလို့ရှိရင်နှစ်နှစ်စားလို့ရတယ်ပေါ့โอเคနောက်တစ်ထုတ်ကလည်းမင်းကြော်ပဲဗျာဒါပေမဲ့သူကခုနကနဲ့မတူတာကခုနကအသားနဲ့အရွက်နဲ့ကြော်တာဒီသမင်းကြော်ကြတော့အသားနဲ့ပြောင်းမှုနဲ့ကြော်တာပြောင်းမှုစီလေးတွေမြင်နေရမှထင်ပါတယ်အဝါရောင်စီလေးပါတယ်ခုနကလိုပဲပြန်ပြီးအကြမ်းပြင်းသုံးထိုင်မယ်ဆိုရင်တော့ဒီကောင်ကကျွန်တော်တို့သမင်းကိုပင်းကံပြားရင်မထည့်ပဲကြော်ထားတဲ့ပုံစံမျိုးပေါ့နော်ဆိုတော့ okay ဒါကျွန်တော်ပြီးစမ်းကြည့်မယ်ဘလို့နေလဲဘာအသားများဖြစ်နေလဲอู้เว้ยป่ะตรงไหนวะตาวะเว้ยวะตาโหเว้ยตัวบ่รู้ยอมมั้ยวะตาเปี้ยงมุทมิ้นจ่อวะคุณน่ะจรวะตาอะยั่วก็รอบาเลยไม่ติวะตาอะยั่วเซ็งทมิ้นจ่อวะครับคุณรอวะตาเปี้ยงมุทมิ้นจ่อสรุปทุ่งมาแล้วทมิ้นตะบวยล่ะก็ๆลงๆแล้วป่ะสรุปยาตาอภิญบอกมาเลยสรุปเนเน่ป่อเลยครับလေပေါ်ရသွားတော့ကျွန်တော်ထင်တယ်ဘယ်စားရန်လေးဝါလို့ရှိရင်ကြာရှိမခံနိုင်မျိုးတွေပါမျိုးတွေဖြစ်မှာကြောင့်သူပေါ်ထားလာတော့ကျွန်တော်လည်းဖီတော့မပြောတတ်ဘူးပေါ့နော်ဒါပေမဲ့အနည်းငယ်ပေါ်တယ်ဒါပေမဲ့ပေါ်ရဆိုပေမဲ့ကျွန်တော်တို့သူပေးထားတဲ့ဒါပါလေကျွန်တော်ပင်ငပီအထုပ်လေးရှိတယ်ပင်ငပီလားပဲပုတ်လားမသိဘူးအထုပ်လေးရှိဒါကကျွန်တော်စမ်းစားမယ်ဟာလေအဲယူ maybe အချိန်လည်းဖြစ်နိုင်တယ်ကျွန်တော်အခုစားကြည့်လိုက်မယ်ပါလေးများဖြစ်လိမ့်မယ်သူကကာလာအဖြစ်တော့အချိန်ရောင်မျိုးเป็งกะบี้หยองမျိုးလေးဖြစ်ပါလိမ့်မယ်ဆိုတော့ကျော်ဆွဲကြည့်လိုက်အောင်เป็งกะบี้เนี่ยလေးကိုတင်းနေရပါလားတကယ်ကိုနှစ်လို့ဆိုပဲစားကြည့်ဆိုပဲလေးသူလောက်တာပေးရပါဒီထုံးနဲ့ရောစားမှရတာရှိတာသူသမင်းကပေါ့ပေးတာအပြည့်တော့ဒီเป็งกะบี้လေးစမ်းစားလိုက်တဲ့အချိန်မှာမှသူ့ရဲ့အရသာလေးလေးပဲရှိသွားတဲ့သားလို့ပုံပြီးကောင်းလာတယ်တကယ်ကောင်းတယ်ကိုယ်ကိုယ်တော့ကြည့်ရဲမစမ်းမဲမစားနဲ့မစမ်းမဲစားရင်ပေါ့တယ်စားလိုက်တဲ့အချိန်မှာလုံးဝ perfect တော့မယ်ဆိုရင်ဗျာအမေးလိုက်ရစားနေရသလိုမျိုးပဲတကယ်ပါပဲโอเคအရမ်းမိုက်တယ်ဗျာဆိုတော့ဟုတ်တယ်ထမင်းဝသားပြမှုထမင်းကြောဝသားရစေထမင်းကြောနှစ်ထုပ်စားစားမဲပင်ကပင်းနှစ်လေးလည်းပါတယ်နောက်ကျွန်တော်တို့တောက်ဖို့အတွက်ဥမာတို့ဒါဘာလဲမမွန်ဒီတက်စားထုတ်လဲပါတယ်ဆိုတော့ဒါကပြီးပြည့်စုံနဲ့နေ့လည်သားတစ်ခုဘာမှမဝင်လဲပြီးပြည့်စုံနဲ့ဒါတင်တာတစ်ခုဖြစ်ပါလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်โอเคအဲ့တော့ကျွန်တော်တငယ်ချင်းနေကျွန်တော်ဒီ MRE ဒီ menu type 13 menu 2ကိုသဘောကျလို့ type 13 menu 2ကိုသဘောကျလို့အပေးချင်တယ်ဆိုလို့ရှိရင်ကျွန်တော် delegate ကြီးကမြန်မာရဲ့ Facebook page မှာအဲရောက်အပ်ပြီးလို့ရပါတယ်အထုပ်ကိုမြန်မာငွေ1000ရောင်ချပေးမှာဖြစ်ပါတယ်အဲနောက်ပြီးတော့
နောက်တစ်ပတ်နောက်တစ်ပတ်ဒီမှာလည်းဒီလိုမျိုးကောင်းမွန်တဲ့ review တွေနဲ့ကျွန်တော်ပြန်လာခဲ့ဦးမှာမို့လို့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားဖို့လည်းမမေ့ကြပါနဲ့ဦးဗျာဒီ video လေးကိုကြိုက်နေသက်တယ်ဆိုလို့ရှိရင် like and share လေးလုပ်ပေးလို့ရပါတယ်ကျေးဇူးများကြီးတင်ပါတယ်ဗျာ